Hello အားလုံးမင်္ဂလာပါ။ဖောက်ဆွဲထုတ်ဒီစားရတာညီနေလို့ဒီနေ့မှာတော့ 7-Eleven ကကျွန်တော်ကွီတီကိုဒီဝယ်စားဖြစ်တယ်။ဒီကွီတီကိုအရင်တော့ကလည်းကျွန်တော်စားပူတယ်။အရတော့တော်တော်ရှိပါတယ်။အဲ့တော့သူ့မှာကဒီအမုံထုတ်ဒီတက်ပုံပြူကြော်တွေအကုန်လုံးပါပြီးသားပေါ့နော်။အော်ဒီချက်သားလေးကတော့ကျွန်တော်ဓမ္မနီကဝယ်ထားတာကျန်တာလေးကိုကျွန်တော်ချက်သားအရင်ပြုတ်လိုက်တယ်ပြီးတော့ဒီမှာပါတဲ့အမုံထုတ်ဒီကျွန်တော်ထည့်တယ်ပေါ့နော်။နောက်ဆုံးထည့်တဲ့ဟာကအချင်းတို့ပေါ့နော်အချင်းကတော့ကျွန်တော်အရင်မကြိုက်တဲ့ဖြစ်တဲ့အတွက်ကျွန်တော်နည်းနည်းပဲထည့်တယ်တဝက်နီးပါးလောက်ပဲကျွန်တော်ထည့်တယ်ပေါ့နော်အချင်းကိုကျွန်တော်အရင်မစားတဲ့အတွက်ပါဒါအချင်းတို့ပါပြီးရင်ကျွန်တော်ခောက်ဆွဲထည့်တယ်နောက်ပြီးအိမ်မှာအသားလုံးကြီးလည်းအနေနဲ့ရှိနေတာဖြစ်တဲ့အတွက်အသားလုံးလေးနဲ့ထည့်ပြီးတော့နူအောင်ပြုတ်လိုက်ပါမယ်Okay 3 မိနစ်လောက်ကြာတဲ့အချိန်မှာတော့ကျွန်တော်ရဲ့ဗီဒီယိုလေးကစားလို့ရပါပြီအဲ့တော့နောက်ဆုံးအနေနဲ့ရှိတဲ့သုံးရက်ကလေးထည့်ပြီးတော့ပြန်အောင်ထားလိုက်မယ်ပြီးရင်တော့ကျွန်တော်သူ့မှာပါတဲ့ချက်သွန်ပြူလေးကိုမွေးသွားအောင်ကျွန်တော်အပေါ်ကနေပြဖြူလိုက်ပါမယ်Okay အခုဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကစားလို့ရပါပြီအဲ့တော့ခောက်ဆွဲထုတ်ဒီစားတာညင်းငွေနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဒီဗီဒီယိုလေးဝယ်စားဖို့ recommend ပေးပါတယ်ဆိုင်မှာသွားစားရတဲ့အရာအတိုင်းပဲတကယ်ကောင်းပါတယ်ခင်ဗျာ